31ကြိမ်မြောက်တာမန်သတင်းပတ်ရဲ့ကြာသပတေးနေ့ဖြစ်ပါတယ်ရှင်လူကာဧဝံဂေလိကျမ်းအခန်းကြီး15အခန်းငယ်1မှ30အထိထိုအချိန်တွင်အခွန်ခံသူတို့နှင့်အပြစ်ရှိသူတို့သည်ကိုရော၏တရားတော်ကိုကြားနာရန်အထံတော်သို့ချဉ်းကပ်လာကြ၏ထိုအခါဖာရိစေဦးတို့နှင့်ကျမ်းသက်ဆရာတို့ကဤသူသည်အပြစ်ရှိသောသူတို့ကိုလက်ခံ၍သူတို့နှင့်အတူစားတော့ပါသည်တကားဟုပြစ်တင်ပြောဆိုကြ၏ကိုရောကလည်းသူတို့အားဤပုံဥပမာကိုမိန့်တော်မူ၏သင်တို့တွင်မိသူသည်သိုးအကောင်တရာရှိ၍၎င်းတို့ထဲမှသိုးတစ်ကောင်ပျောက်ဆုံးသွားလျှင်99ကောင်ကိုတောနိုင်ထားခဲ့ပြီးမှပျောက်သောသိုးတစ်ကောင်ကိုတွေ့သည့်တိုင်အောင်တွား၍မရှာဘဲနေမည်နီသူသည်ထိုသိုးကိုတွေ့သောအခါဝမ်းမြဝမ်းသာဖြင့်၎င်းကိုပခုံးထက်တွင်တင်လေ၏ထိုနောက်သူသည်အိမ်တို့ပြန်ရောက်လင်မိတ်ဆွေများနှင့်အိမ်နီးချင်းများကိုခေါ်၍ငါနှင့်အတူဝမ်းမြောက်ကြလော့အကြောင်းမူကားကြောက်တော်သူကိုငါပြန်တွေ့ပြီဟုသူတို့အားဆိုလိမ့်မည်ထိုနီးတူတင်တို့အားငါဆိုသည်ကနောင်တရရင်မလိုအပ်သောဖြောင့်မတ်သူ99ယောက်တို့ထက်နောင်တရလာသောအပြစ်သားတစ်ယောက်အတွက်ကြောင့်ကောင်းငင်ဘုံ၌ပို၍ဝမ်းမြောက်ခြင်းရှိလိမ့်မည်တနည်းဆိုရသောမြည်သည့်အမျိုးသမီးသည်ငွေတင်းငါးပြား10ပြားရှိ၍တပြားပြောက်သွားလျင်စီမီခွက်ကိုထွန်းပြီးအိမ်ကိုလှဲခြင်းလျက်ထိုတင်းငါးကိုပြန်မတွေ့မချင်းလုံးလဝရိယာဖြင့်လိုက်မရှာဘဲနေမည်နီသူမသည်ထိုငွေတင်းငါးကိုတွေ့သောအခါသူမ၏မိတ်ဆွေများနှင့်အိမ်နီးချင်းများကိုခေါ်ပြီးမှငါနှင့်အတူဝမ်းမြောက်ကြလော့အကြောင်းမူကားပြောက်သွားသောငွေတင်းငါးကိုငါပြန်တွေ့ပြီဟုဆိုလိမ့်မည်ထိုနည်းတူသင်တို့အားငါဆိုသည်ကားဖျားသခင်ကောင်းကင်တမန်တော်တို့သည်နောင်တရသောအပြစ်သားတယောက်အတွက်ရှင်လန်းဝမ်းမြောက်ကြလိမ့်မည်ဟုမိန့်တော်မူ၏ယေရှုခရစ်တော်သခင်၏မောမြတ်သောဧဝံဂေလိတရားတော်ပေသည် Faith as conversion ကျွန်ကြီးချင်းကိုအကျင့်ပြောင်းလဲခြင်းအဖြစ်နဲ့လဲနားလဲလို့ရပါတယ်အတိတ်ပဲဖွင့်ဆိုလို့ရပါတယ် Great Clue Metanoia ဒီနေ့ကျမ်းစာမှာကြားတဲ့နောင်တရကြ repentance change your heart အမျိုးမျိုးအတိတ်ပဲဖွင့်ဆိုကြပါတယ်ဒါမှဒီအတိတ်ပဲဖွင့်ဆိုတာတွေအလုံးကအပြည့်ဝအစုံလင်ဆုံးသောအတိတ်ပဲကိုတော့မရသေးဘူးလို့ပညာရှင်တွေကဆိုကြပါတယ်ဒီမှာပြောတဲ့ metanoia ဆိုတာကအပြည့်အကျင့်ပြောင်းလဲရုံအတွေးခေါ်အမြင်ပြောင်းလဲရုံမကပဲဘဝတစ်ခုလုံးနဲ့ပါဝင်ရတယ်ပတ်သက်ရတယ်ပြောင်းလဲခြင်းလုပ်ငန်းစဉ်ဆိုတာဟာတသက်လုံးဖြစ်ပွားနေတဲ့အဆင့်တွေပဲဖြစ်ပါတယ်ဒါကြောင့်မလို့ယုံကြည်ခြင်းကိုနားလဲသလိုပြောင်းလဲခြင်းကိုလည်းယုံကြည်ခြင်းဖြစ်နေကျွန်တော်တို့နားလဲလို့ရပါတယ်ပုံကိုတစ်ခုလုံးပါရတယ်ဘဝတစ်ချောင်းလုံးဆက်ကပ်နေရတာလည်းပဲဖြစ်ပါတယ်ဒီနေ့ခေါ်လိုက်တာဟာသူစီကိုခေါ်လိုက်ခြင်းဖြစ်ပါတယ်ခွင့်လွှတ်ခြင်းစီတို့ခေါ်လိုက်ခြင်းဘဝတည်းကိုပေးလိုက်ခြင်းလည်းဖြစ်ပါတယ်နောင်လာရတယ်ဆိုတာဟာလွယ်ကူတဲ့အလုံးမဟုတ်ဘူးအပြင်မယုံကြည်တဲ့သူတွေဖို့နောင်လာရစရာမလိုဘူးဆိုတဲ့အတွေးခေါ်တွေရှိကြပါတယ်ဒါပေမဲ့ကျွန်တော်တို့ယုံကြည်သူတွေအနေနဲ့ကတော့နောင်လာရဖို့ကျွန်တော်တို့မှများစွာသောအချက်လက်တွေရှိတယ်နောင်တရစရာအကြောင်းတွေရှိနေပါတယ်ပြန်လှည့်လာစရာအကြောင်းတွေရှိနေပါတယ်ပြောင်းလဲဖို့အရာတွေအများစွာရှိနေတယ်ဆိုတာကိုဝန်ခံကြပါတယ်အဲ့လိုဝန်ခံခြင်းဟာတကယ်တော့ပြောင်းလဲခြင်းပါပဲကိုယ်မှရှိတဲ့အကန့်အသတ်ကိုယ်မှရှိတဲ့လမ်းလွဲနေတဲ့အချက်ကိုယ်မှရှိတဲ့ပြုပြင်စရာအချက်တွေကိုဝန်ခံလိုက်ခြင်းဖျားသခင်စီကိုဥလှည့်လိုက်ခြင်းဟာပြောင်းလဲခြင်းပါပဲတခြားမလို့ conversion ပြောင်းလဲခြင်းကိုဘယ်လိုနားလည်လို့ရလဲဆိုရင် seeking god ဖျားသခင်ကိုရှာခြင်းဖြစ်လဲကျွန်တော်တို့အတိတ်ပဲဖွင့်လို့ရပါတယ်ပြောင်းလဲခြင်းဆိုတာဖျားသခင်ရှိနေတယ်ဆိုတဲ့အချက်ကိုယုံကြည်နေခြင်းဒီအချက်ပေါ်မှာပျော်ရွှင်နေခြင်းပဲဖြစ်ပါတယ်သူဟာကျွန်တော်တို့ကိုပူပန်စိုးရိမ်ပေးနေတယ်လမ်းလွဲကိုမရောက်စေဘူးအပြစ်ခွင့်လွတ်ပေးတယ်ကုသပေးတယ်အသေးပြုပြင်ပေးပြီးကဲတင်ရင်ပေးနေတယ်အမြဲတမ်းစိုးရင်ပူပန်နေတဲ့ပုံကိုရှိပါတယ်ဆိုတော့အသိဒီအသိကနေပေါ်ထွက်လာတဲ့
ပြောရှင်ချင်းတရားဟာပြောင်းလဲခြင်းပဲဖြစ်ပါတော့တယ်။ဒါကြောင့်ယုံကြည်ခြင်းနဲ့ပြောင်းလဲခြင်းကိုကျွန်တော်တို့ဒီနေရာမှာထပ်တူပြုလို့လည်းရပါတယ်။ဒီလိုပြောင်းလဲဖို့ဆိုတာမလွယ်ပါဘူး။နာကျင်ရပါတယ်။ကိုယ့်ရဲ့အစွဲတွေကိုချွတ်ရပါတယ်။ကိုယ့်ရဲ့မာနကိုချိုးနှံရပါတယ်။တမန်တရားနဲ့ဆန့်ကျင်တဲ့အရာမှန်သမျှအားလုံးကိုနာနာကျင်ခြင်းနဲ့ပြန်လဲပြုပြင်ရပါတယ်။ ဒါကြောင့်မလို့ဒီပြောင်းလဲခြင်းလမ်းစဉ်ဆိုတာတသက်လုံးရှောက်မယ်လမ်းစဉ်လည်းဖြစ်ပါတယ်။ပြောင်းလဲခြင်းရဲ့အစဟာတသက်လုံးတွားရမယ်ခရီးလမ်းရဲ့အစလည်းပဲဖြစ်ပါတယ်။ကြောင့်ဒီပြောင်းလဲခြင်းဆိုတဲ့အရာဟာကျွန်တော်တို့ဘဝတစ်ခုလုံးဆက်ကမှာဖြစ်သလိုတသက်ပတ်လုံးလည်းရှောက်လမ်းရမယ်လမ်းခီးလည်းပဲဖြစ်နေပါတယ်။တတော်ကိုခက်ခဲတဲ့အခြေအနေလည်းဖြစ်နေပါတယ်။အနာ မြုံနေတဲ့အနာတွေကိုပြန်လဲပြီးအစ်ပြန်လဲပြုပြင်ကကုသပျောက်ခွင့်ဖို့အတွက်တော်တော်ကိုခက်ခက်ခဲခဲနာနာကျင်ကျင်နဲ့လှုပ်ရတဲ့လှုပ်ငန်းစဉ်မျိုးလည်းဖြစ်နေပါတယ်။ဒါမှတစ်ဖက်ကလည်းပြန်ပြီးသတိရမယ်အချက်ကဒီလိုနောင်တရခြင်းဟာဖျားသခင်ရဲ့လက်ဆောင်ပဲပြောင်းလဲခြင်းဟာဖျားသခင်လက်ဆောင်နဲ့ဖြစ်နေပါတယ်။ဘာဖြစ်လို့လဲဆိုရင်ဖျားသခင်ပေးလာတဲ့ခွင့်လွှတ်ခြင်းအတွက် ပထမဦးဆုံးသောခြေလှမ်းဖြစ်နေတယ်။ဖျားသခင်ပေးလာတဲ့ကျေးဇူးတော်ကိုလက်ခံဖို့အတွက်ပထမဦးဆုံးသောပြုလိုက်တဲ့လုပ်ငန်းစဉ်အဆင့်ဖြစ်နေပါတယ်။ဒါကြောင့်ကျေးဇူးတော်အဖြစ်လဲကျွန်တော်တို့မြင်လို့ရပါတယ်။နောင်တရခြင်းဆိုတဲ့အရာဒီစကလုံးကြီးကိုကြားရင်တတ်တောင်တတမှရှိကြတဲ့ကျွန်တော်တို့ဒီလိုကျေးဇူးတော်အဖြစ်နဲ့လက်ခံနိုင်ဖို့အတွက်တတ္တိမွေးကြရမှာလည်းပဲဖြစ်ပါတယ်။တစ်ချိ
ဲ့တာဝန်လည်းပဲရှိပါတယ်တသက်လုံးကြိုးစားအားထုတ်ရမယ်တာဝန်ခက်ခဲတဲ့လမ်းအင်မတန်မှစိန်ခေါ်မှုတွေများတဲ့လမ်းဖြစ်တော်လည်းပဲတကယ်လွယ်ကူတဲ့လမ်းလည်းပဲတစ်ဖက်ကနေဖြစ်နေပါတယ်ဘာဖြစ်လို့လဲဆိုရင်သူပါနေပါတယ်ဒီနေ့ခေါ်လိုက်တာဟာဂျေရုဇလင်သွားတဲ့လမ်းကိုခေါ်လိုက်တာကဲတင်ချင်းပန်းတိုင်းကိုခေါ်လိုက်တာဒီလမ်းခီးမှာသူကိုယ်တိုင်ပါနေတယ်အစပြုနေတယ်ခုနနာကျင်ချင်းလုပ်ငန်းပြန်လည်ပြုပြင်ချင်းလုပ်ငန်းပြန်လှည့်လာခြင်းလုပ်ငန်းပြောင်းလဲခြင်းစိတ်နှလုံးအသစ်ပြုပြင်ချင်းလုပ်ငန်းတွေမှာသူဟာပါနေပါတယ်သူကိုယ်တိုင်အတွင်းအကြဆုံးပုံကိုအဖြစ်နဲ့ပါနေပါတယ်ဒါကြောင့်မလို့ဒီဟာကိုလက်ဆောင်အဖြစ်တတ်မှတ်ကြသလိုနားလည်ကြသလိုကျေးဇူးတော်အဖြစ်လည်းနားလည်ကြသလိုတောင်းဝန်တစ်ခုအဖြစ်နဲ့လည်းနားလည်ကြပါတယ်ဒီနေရာမှာBenedict 16ဘယ်လိုအကြံပေးဘူးလဲဆိုရင်တန်တာထရေဇာလေးကဲ့သို့ဒီပြောင်းလဲခြင်းလမ်းစဉ်ကိုရှောက်ဖို့အကြံပေးပါတယ်ရွရွရှင်းရှင်းနှိမ့်နှိမ့်ချာချာဇွဲရှိရှိစိတ်ရှည်စွာနဲ့ကိုယ့်ရဲ့သိငံမှုကိုယ့်ရဲ့သိငံမှုကိုယ့်ရဲ့မတက်နိုင်မှုကိုယ့်ရဲ့အကန့်သတ်ကိုယ့်ရဲ့မတက်နိုင်ခြင်းဒီအရာအားလုံးကိုသူ့ရှင်မှာချပြပေးလိုက်ခြင်းပဲဖြစ်ပါတယ်ဒါဟာပြောင်းလဲခြင်းရဲ့အစာပဲဖြစ်နေပါတယ်ဒါကြောင့်ခုနပြောသလိုပြောင်းလဲခြင်းဆိုတာဖျားသခင်ကိုရှာနေခြင်းဖျားသခင်ရှေ့မှာယက်တည်နေခြင်းဖျားသခင်ရှိတယ်ဆိုတာကိုယုံကြည်နေခြင်းဖျားသခင်လက်ဆောင်အဖြစ်လက်ခံကကိုယ့်ဘက်ကလည်းတာဝန်ဝတ္ထရားအဖြစ်ပြန်လည်ပူပေါင်းပါဝင်နေတဲ့လမ်းစဉ်ပဲဖြစ်ပါတော့တယ်